Mangalin ni ji chon le mingla ba. Okay, mingla ba ko. Di de ba ma raw da myan lo ma alwan na kan ma ma na so de ka le ne prayat de ye che ko ya shi tha de nyama le ni ji chon le ko kho pi lo di season le ye thong san dai me di nu pinya loka de ko sa pi lo wen yauk la bon le ko ti chin ma de. Ho. Anu pinya loka de ya raw ni ji ya 2016 la bon no. Ai dong a 10 dan pi kha sa law ma di tin dan le personal grooming tat de moral show le ye shauk de pi raw ma di 2016အကုန်ပေါ့နော်2019အစကနေလောက်မှာရွှေကြိုကနေတစ်ဆင့်ဒီတရုတ်ဆောင်ဘက်ကိုဝင်ရောက်ခဲ့တာပေါ့နော်ဟုတ်ညီမလေးကိုယ်တိုင်ရောငငယ်တော့ကဒါတစ်ချိန်ကြာလို့ရှိရင်တရုတ်ဆောင်လို့မယ်မင်းသမီးလို့မယ်အဲ့လိုမျိုးစိတ်ကိုအိမ်မှာမျိုးရှိခဲ့ဘူးလားဟိုးငငယ်တော့တော့ဝါသနာပါတယ်ငငယ်တော့ဆိုတော့9တန်း6တန်းလောက်ပေါ့နော်ဒါပေမဲ့တဖြည်းဖြည်းနဲ့အတန်းကြီးလာတော့ဒီစာဘက်ကိုပဲဟိုစာအဓိကထားလုပ်ရေးလုပ်ရင်းနဲ့ဒီဆယ်လက်ပြီးတော့မှပဲပြန်ပြီးတော့စိတ်ပါပြီးတော့ပြန်လုပ်ဖြစ်ခဲ့တာပေါ့နော်ဟုတ်ငငယ်တော့ဒီအမှုပညာနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေရှိခဲ့ဘူးလားအမှုပညာနဲ့ဆိုတော့ဒီအပြင်ပါတော့မရှိဘူးဒါပေမဲ့ဒီကျောင်းမှာပေါ့နော်ကျောင်းကပွဲတွေဟိုကျောင်းမှာပြဆက်လူမျိုးဟာလေကရယ်ဆိုရင်ဒီနှစ်တိုင်းနီးပါးနေကြီးပါဖြစ်တယ်ပေါ့နော်ဟုတ်အမှုပညာနဲ့ပတ်သက်တဲ့မျိုးရိုးတွေရှိလားအမှုပညာမျိုးရိုးတော့နေကြီးကမရှိဘူးအဖေရတော့အရင်တော့တော့တချင်းဆိုပြန်ပွဲပေါ့နော်ဟိုးရင်တော့အဖေကဝင်ဘူးတယ်ဒါမဲ့လည်းဒီတရုတ်ဆောင်နဲ့ပတ်သက်ရင်တော့မရှိဘူးပေါ့နော်ဟုတ်ဒီမျက်လုံးမှာအလွယ်နှကမ်းမှာမာနာဆိုတဲ့ကားလေးမှာတော့ကောင်းဆောင်မင်းသမီးနေရာလေးရတယ်ပြိတ္တတည်းပို့ပြီးတော့အချစ်ကိုလည်းရတယ်ညီမလေးဒီကားလေးဒီဇလန်လေးတဲမှာပါဝင်ပြီးတော့တရုတ်ဆောင်ပြပုံလေးကိုလည်းဒါပြိတ္တကြီးတည်အောင်လို့ပြောပြပေးပါဦးဟုတ်အဲဒီမျိုးလုံးမှာအလွမ်းနဲ့ခမ်းမမာနာဆိုရယ်ကလည်းဒီအမာတီဖူးဇလန်တွဲလေးပေါ့နော်အဲစားမြက်ခင်မှာနေကြီးတော့ကက်စင်နေဝင်ရတာပေါ့ကက်စင်နေဝင်တဲ့အခါကျတော့ဒီလိုက်ဖက်မဲ့ထင်တဲ့သူတွေကာရီတာလိုက်ဖက်မဲ့ထင်တဲ့လူတွေအကုန်လုံးကက်စင်ခေါ်ပြီးတော့မှတေးဥဆောင်ခိုင်းပြီးတော့ဒီလိုက်ဖက်ဆုံးလူရွေးချယ်ပြီးခဲ့ပေါ့နော်ဒါမဲ့လည်းနေကြီးတို့ဒီကက်စင်လုံးတုံးအောင်ဆိုနှစ်ရက်ဝင်ရတာပေါ့ဒီကနည်းနည်းထူးထူးခြားခြားခိုင်းဆိုရင်တော့တရက်ထဲနဲ့ပြီးသွားတာပေါ့နော်ဒီကမှကျတော့နောက်ထပ်တရက်နေကြီးထပ်ဝင်တဲ့အခါမှကျတော့ဒီစာရေးဆရာကြီးလက်ဒင်းနာဆော့ချစ်ကိုရိုင်းအကဲဖြတ်ပြီးတော့ရွေးချယ်ပြခဲ့တာဗောနော်ဟုတ်ညီမလေးကိုယ်တိုင်ရောဒီကားရဲ့ဇက်ကောင်လေးနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်မိလဲမသိဘူးဟုတ်ဒီနှင်းလေးဆွဲကြိုက်တာတော့သူကထက်မြက်တယ်ပြီးတော့ပြက်သားတယ်ဗောနော်ဒါပေမဲ့သူ့ရဲ့မတီးစိတ်ထဲမှာသူ့ရဲ့စိတ်ထဲမှာဒီအလွမ်းတခံနေရှိနေကောင်းမလေးတယောက်ဗောအဲ့ခါကျသူ့ရဲ့မျက်နှာမှာကျတော့အလွမ်းလေးရှိရမယ်အမာလေးရှိရမယ်ပုံစံဆွဲအခါကျတော့နေကြီးကျတော့အပြင်မှာကျနေကြီးအတွက်ကကျတော့နေကြီးမျက်နှာနဲ့အေးရဘက်သွားတဲ့ခါကျတော့အဆင်မပြေဘူးလို့ပဲအားလုံးကပေါ့နော်ဟိုစိတ်ထဲမှာအဲ့လိုမျိုးထင်ခဲ့ရတာဒါပေမဲ့တကယ်တရုတ်ဆောင်တဲ့ခါကျတော့ဒီ driver ပေါ့နော်ကိုပြစ်တင်နိုင်တော့ဒီဘေးကနေပြီးတော့ကူညီပေးကြရဲပြီးတော့ဘေးကနေတင်ပေးကြရဲဒီကိုကိုအောင်မင်းခန့်တို့ရောဒီအခြားပါဝင်တဲ့သူအားလုံးကတင်ပြီးတော့အဆင်ပြေပြေနဲ့အဆင်ပြေခဲ့ရပါပေါ့နော်ဟုတ်ဒီ character လေးကိုရဖို့တော့ကောစိတ်ထဲမှာမှုဘယ်နှကြိမ်လောက်ဒါမှမဟုတ်ဘယ်နှရက်လောက်ဘယ်လိုမျိုးတွေတွေ့ရလဲဆိုရလဲဒါပြဿနာတွေတည်အောင်လို့ပြောပြပေးပါဦးနေကြီးအရင်ဆုံးတော့ဒီဝတ္ထုကိုဖတ်တယ်ပေါ့နော်ဝတ္ထုကိုဖတ်ပြီးတော့script ဖတ်တယ် script ဖတ်ပြီးတော့ဒီစကား site တဲ့အခါမှာတော့နေကြီး script တော့အကုန်လုံးမပြီးပေါ့နော်အပိုင်း30ဆိုတော့ तू ကဟို script ဆိုတာနည်းများတယ်ပေါ့နော်များတဲ့ခါကျနေကြီးတဝက်လောက်ထိပဲပြီးပေမဲ့ site တယ် site တဲ့နေမှာရိုက်ပြီးပြီဆိုရင်တော့ဆက်ပြီးဖတ်တာပေါ့နော်ဖတ်ပြီးတော့ဒီကောင်မလေးရဲ့ဒီကောင်မလေးကိုနှင်းနှင်းဆွဲကောင်မလေးကိုကို့စိတ်ကူးထဲမှာအရင်ဆုံးပုံဖော်လိုက်တာပေါ့နော်ပုံဖော်ရင်းနဲ့ပဲနေကြီးဟိုစူးစားတယ်ဒီအပြင်ကဟိုအပြင်မှာကျတော့ဒီကာရက်တာမျိုးဆိုတာမရှိဘူးပေါ့မရှိဘူးဆိုတော့ तू ကထက်လဲထက်မြက်တယ်ပြီးတော့ယောက်ျားရယ်လည်းနည်းနည်းဟိုမုန်းတဲ့ကောင်မလေးပေါ့နော်ပြီးတော့ तू ကမာနာလည်းရှိအလွမ်းလည်းရှိဒါကအလုံးစုနေတဲ့ကောင်မလေးတယောက်ဖြစ်နေကြတော့အပြင်မှာကာရက်တာမရှိဘူးပေါ့အဲ့လိုမျိုးတခုဥမာဟိုမာနာရှိရဲ့ကောင်မလေးဆိုရှိမယ်ပေါ့ဒါပေမဲ့အလွမ်းရှိခြင်းမရှိမယ်ဒါဆိုကိုယ်စိတ်ကူထဲမှာအလုံးစုပြီးတော့ပုံဖော်ပြီးတော့ပဲနေကြီးစူးစားပါပြင်ဆင်ခဲ့ရတာပေါ့နော်ဟုတ်ဒီစကားလေးထွက်လာပြီးတော့ပထမပိုင်းဒုတိယပိုင်းဒီလိုမျိုးပရိသတ်တွေကိုပြတဲ့ခါမှာတော့တငယ်ချင်းတွေပရိသတ်တွေပြီးပါတွေကညီမလေးကိုဘယ်လိုမှတ်ချက်တွေပေးကြလဲဟုတ်အဓိကတော့နေကြီးကအစ်စ်တယောက်ဖြစ်တယ်အစ်စ်တယောက်ဖြစ်ပြီးတော့ဇလန်ရောဟိုပါဝင်တဲ့သူတွေအားလုံးကအရန်ကောင်းကြရတဲ့အခါကျနေကြီးအစ်စ်တယောက်နေနေဆိုအရန်ဆိုးရင်နေဟုတ်ဆိုနေကြီးကအစ်စ်ဖြစ်တဲ့အတွက်လိုအပ်ချက်လေးရတော့ရှိရယ်နေကြီးဟိုအကောင်းဆုံးတော့စူးစမ်းခဲ့ရဆိုမှလည်းနေကြီးတီမှာပြန်ပြရတဲ့အခါမှာတော့ကိုလိုအပ်တဲ့ဟာလေးပြန်မြင်နေပေါ့နော်အဲ့ဒီအခါကျတော့နေကြီးရောအကောင်းဆုံးစူးစမ်းခဲ့ရဆိုမှလည်းနေကြီးရောအမေရောတော့အကောင်းဆုံးတော့ဝေဖန်ပြီးရပေါ့နော်အဲဆိုတော့ကို့သမီးဆိုတော့အကောင်းဖြစ်စေချင်တယ်တငယ်ချင်းတွေကလည်းဝေဖန်ပြီးကြပါတယ်တငယ်ချင်းတော်တော်များများတော့ဟိုကုမိပါရေးကုမိသားဆိုရနေကြီးရောအကောင်းတော့မပြောလိုအပ်တဲ့ဟာလေးတွေပေါ့ထောက်ပြပြီးတော့ဝေဖန်ပြီးကြပါတယ်ဒါပေမဲ့ဒီဇက်ကောင်ကာရက်တာဆန်းဆန်းလေးနဲ့ညီမလေးရဲ့မျက်နှာလေးနဲ့လည်းဒါလိုက်သွားလို့အခုလိုထင်တယ်လေဘာပြောပရိသတ်တွေလည်းကြိုက်ကြတယ်လို့အခုလည်းယူဆတယ်နောက်တချင်းလေးနဲ့လည်းညီမလေးအသေးဆောင်ထားအရန်အဝင်လို့ထင်တယ်ဟုတ်ကျေးဇူးပါညီမလေးကိုယ်တိုင်ရောဒီလိုမျိုးဇက်ကောင်မျိုးနေရာကိုတရုတ်ဆောင်တဲ့ခါမှာဘယ်နေရာတွေကအခက်အခဲရှိလဲညီမလေးတို့လေဟုတ်နေကြီးတို့ကကြတော့အဲ့လိုပေါ့နော်ယောက်ျားလေးကိုမုံတီးပြီးတော့ तू ကအရန်ခတ်ထန်တယ်ပေါ့ခတ်ထန်တယ်ဆိုတော့သူ့ရဲ့စကလုံးတွေထဲမှာဟိုက
tuwa nene piene sakalong ne pae ka jaw ni ji ho sakre phat tu wa raw phat tu wa raw di lo bae asin pi me thin ga raw de ge byo ji ye ka jaw raw di ko si niya ri ko ko pyan byo niya ka jaw ni ji nene so yin ne bwa no da mae le di dialogue raw di sakong character atot ko win sa bo tot tot ni ji win sa pi raw bae tiyo saung ga ya bwa no kaung song na ho sit chin ma ba lo mye si ga ni da ba le ကျွန်မရဲ့ပစ္စည်းအစိုးရတယ်အင်္ဂလန်နဲ့ဆိုင်ခွဲလေအများကြီးပဲကျွန်တော်အင်္ဂလန်နဲ့လွယ်လွယ်လေးမြင်ရွယ်လို့ရတယ်ပစ္စည်းကောင်းတွေလည်းရနိုင်တယ်လေအတိတ်တွေမှုံရည်ဒီမှာလည်းရှိရတယ်ပြန်ပါလိမ့်ပစ္စည်းတွေစိတ်ချအားလုံးလက်ဆက်တယ်စီတီမကဘရိုမိုးရှင်းတွေကိုလည်းရမ်းကြိုက်တယ်ဒီမာကတ်ကြီးကစီတီမာစီတီမာ City Mart, my favorite market. Do you mean that? Oh, the deals are wadana palo. The chains are wadana pala. Nijia, the chains are wadana pala. Imazole, the chain, me and Tom Pudo, Lysu, Nia, Pipi, Elumio, Imazo, minus Imosura, Yalu, Yolio, Doga, Vinita. The chains are come out, who could I own the professional down in it, Amo, Amadian, and the chain, good, Amo, singer, some more than we talk about, say good music. တချင်းခွေရတော့နေကြီးတော့မထုတ်ပြစ်သေးဘူးလို့တဲ့နေပါဆိုတော့နေကြတချင်းကဝါသနာရပဲဆိုတော့လေဟိုဘယ်လိုမျိုးအချိန်နေကြီးအတန်ကောင်းတာမျိုးလည်းမဟုတ်တဲ့ဒီတိုင်းဝါသနာရပဲဆိုပါမှာပါငငယ်တော့ဘောနော်ညီမလေးဥမာ10နဲ့အကြောင်းသူဒါမှမဟုတ် 9 နဲ့အကြောင်းသူဒီလိုအခြေအနေမှာတော့အတငယ်ချင်းနေရာတိုင်းတမီးလေးကြီးလာရင်ညီမလေးကြီးလာလို့ရှိရင်တေးဥဆောင်ဖြစ်မယ်မင်းသွေးဖြစ်မယ်ဒီလိုမျိုးဝေဖန်နေဝေဖန်ချက်တွေမှတ်ချက်တွေပေးလို့ရှိတယ်မရှိဘူးလုံးဝမရှိဘူးအဲ့ဒါဆိုတော့နေကြငငယ်တော့ဟိုအဲ့ခုနှစ်တန်းလောက်ကစားပြီးတော့နေကြဘကွက်ပေါ့နော်ခွက်အကြီးကြီးခွက်တယ်ပြီးသွားရင်နေကြပေါဝါတမားဆိုမျက်မှန်ကြီးနဲ့အာမျက်မှန်ဘကွက်